ဟုတ်လားအော်နံပါတ်3မောဟဇိယနဲ့ဝိတ္တဇိယရှိတဲ့ပုဂ္ဂိုလ်တွေအာနာပါနာတတ်တတ်ရှိသေးလားမရှိပါဘူးဒါကြောင့်မမိနဲ့နော်ပညာဇိယရှိတဲ့ပုဂ္ဂိုလ်တွေတတ်တာဇိယတတ်တာဇိယတတ်တာဇိယရှိတဲ့ပုဂ္ဂိုလ်တွေဗုဒ္ဓဗုဒ္ဓနုတိဓမ္မာနုတိသံဃာနုတိသီလာနုတိသာဃာနုတိဒေဝတာနုတိဘုရားဓမ္မာလောဘုဒ္ဓဓမ္မသံဃာသီလာသာဃာဒေဝတာအဲ့ဒီနုတိဒါကလည်းတော့အမေဒီတရားကအဘိဓမ္မာပါသင်ပြီးသားဖြစ်အောင်ဒါအဘိဓမ္မာသင်တန်းတက်နေတယ်ဒူးပဲဟုတ်လားဟောဒါဆိုဗုဒ္ဓဆရာပညာဆရာရှိတဲ့ပုဂ္ဂိုလ်ဒီဘာကမ္မထာနေမရဏနုတ်တိဥပတမနုတ်တိအမာရိပတိကူလာသင်ညာစတုဓာတုဝဝတ္တံโอเคအဲ့တော့ပရိသတ်ကမ္မထာဘယ်လောက်ပြီးသွားလဲကမ္မထာ40ပြီးသွားယောဂတိတယ်ဝါတော့ဝါတော့ဝါနေလိုက်ရင်တော့ဘယ်သူဝါတာပေါ့ခင်အော်ကမရာ40ကုန်ပြီဗျာဒါဆိုတရားသိလို့ရပြီကမရာ40ကုန်သွားပြီကုန်သွားပြီအော်မှန်ကြတယ်ကြွတယ်မဟုတ်ကြွတယ်ကုန်ပြီပထဝီကတိုင်းအာဘောကတိုင်းဒီဇောကတိုင်းဝါယောကတိုင်းဟုတ်လားအာကာသကတိုင်းအလောကကတိုင်းဟုတ်လားအေးပြိဿယဘယ်နှပါးကြံနေလဲ4ပါးကြံနေအဲကြောင့်သောသောပြောထားပါလေဇေယျတဲ့ကမ္မထာတွေဘာကြောင့်တွဲပြရတာလဲအာတကုသရနဲ့ကုမလိုက်အရှင်မရအကင်းတပည့်တော်နဲ့မလိုက်တဲ့ကမ္မထာကိုပြီးနေဖြစ်ပါမလားဘယ်လိုပဲဖြစ်ဖြစ်ပြိဿကြီးမှားတာတော့မရှိဘူးကမ္မထာတိုင်းကတော့အကုန်လုံးကနိဗ္ဗာန်ကိုညည်းသေးတယ်ရာဂဒေါသမောဟကိုညည်းသေးပါတယ်သို့တော်လည်းပဲမိမိနဲ့လိုက်တဲ့ကမ္မထာကိုယူရင်တော့ပိုအကျိုးများပြီးတော့ပို့ပြီးတော့တရားမြန်မြန်တွေ့လိမ့်မယ်ဟုတ်ပြီနော်အဲ့ဒါကမ္မထာနဲ့ဇေယျသို့တော်ပြောတာပြောတာအဲ့ဒီအကုန်လုံးကိုအနစ်ချုပ်လိုက်မြတ်စွာဘုရားသည်သမထဘာဝနာကိုကြိုက်သလားဝိပဿနာဘာဝနာကိုကြိုက်သလားဝိပဿနာဘာဝနာဒါကြောင့်ဦးဇင်းပြောနေတာကဒီကမ္မထာတွေကိုအာထုတ်ခြင်းတော့အာထုတ်ပါသို့တော့ရလာတဲ့သမာဓိတည်းဘယ်ကိုပူရမလဲဝိပဿနာလေဘုဒ္ဓနည်းကပြောတာလေယူကနာဒာတိရလာတဲ့သမာဓိကဝိပဿနာဘက်ကိုပဲဥတည်ထားပါဟုတ်လားအေးကိုကတော့ဝိပဿနာကိုတတ်မလိုက်နိုင်လို့အခုသမထကမ္မထာလေးနဲ့ပဲလှုပ်ကျင်နေဆိုရင်တော့လှုပ်ပါတကယ်မြင့်မြတ်တဲ့တကယ်ဘုရားသာဓုခေါ်တဲ့အလောက်ကတော့သမထလားဝိပဿနာလားဝိပဿနာဒါကြောင့်အားလုံးကိုပြောပြီးပြီးဇေယျနဲ့ကမ္မထာတွဲရပြီလားတွဲတာပါဒါမှကိုဇေယျနဲ့ကိုကမ္မထာရပြီလားဒီကမ္မထာနဲ့ဘယ်ဇေယျရရအောင်ဟင်ကိုနဲ့လိုက်တာယူရမှာဟမ်ကိုနဲ့လိုက်တာကိုယူပါလေကိုဘုရားယူထားတယ်အကုန်ယူထားမှာဆိုလို့မေးတာအကုန်ယူလို့တော့မဖြစ်ဘူးဘုရားကတပည့်နေရဒိဋ္ဌဘောကဆရာကြီးမှသွားပြီးတော့စာတင်နေစာတင်တဲ့အခါကျတော့ဒီတပည့်တွေစူးစမ်းလားမစူးစမ်းလားဆိုတော့ဆရာကသိတာပေါ့အဲ့တော့သင်တန်းပြီးပြီပေါ့ဗျာကဲကဲကဲတပည့်တို့မင်းတို့ကငါတည့်တဲ့စာတွေလည်းသင်တန်းပြီးသွားပြီဒီတော့မင်းတို့ပြန်လို့ရပြီသို့တော့မင်းတို့ကငါတပည့်တွေဖြစ်တဲ့အတွက်ခေါင်းမှာအိုးတလုံးစီယူသွားဒီအိုးလေးကိုနှင်းရည်ပြည့်အောင်ခံနိုင်တဲ့အောင်ကိုအသမီးနဲ့ပြေးစားမယ်အားနဲ့ပြေးစားမယ်အေးနှင်းရည်ပြည့်အောင်ခါရဲဆိုအိုးတယောက်လုံးပေးလိုက်တပည့်ကစဉ်းစားတယ်တယောက်ကဟာနှင်းရည်ဆိုတာမိုးရည်လိုပြင်းပြင်းကြတာမဟုတ်ဘူးဒီတော့ကနှင်းရည်ကိုဘယ်လိုရအောင်ယူမလဲသူကနှင်းရည်ကြားထားတဲ့နေရာတွေကိုလိုက်မမြတ်ဒီပုံမှာအကုန်လုံးနှင်းရည်ပုံမှာနေရတခါလေပစိုးနဲ့တိုက်ဆိုပစိုးနေရရွှဲမသွားဘူးလားရွှဲသွားတဲ့အချိန်မှာအဲ့ပစိုးကရွှဲသွားတဲ့နေရကိုဦးလေးမြစ်ထဲနောက်တော့တနေရာသွားနေရကိုဦးလေးမြစ်ထဲတော့ကြာသွားရင်မဖြစ်သွားမယ်ဟုတ်ပြီလားအဲ့တော့ပညာဉာဏ်နဲ့တပည့်ကတော့မဖြစ်လဲဆိုဦးသူပြန်ခါကြလဲဦးတဇက်ဘိကခါလဲဦးသားယူလဲညလဲဘလုံးကသူ့ဦးဝမကြည့်အမပြတော့ချိန်တန်းဦးတပည့်ကဦးထာမီပြန်သွားဆရာဆရာပြောတဲ့နေရကိုကျွန်တော်ဦးတို့ရခဲ့ပါပြီเสียပြောတယ်ပြည်အတိုင်းအမိတော်ပြပါဆိုတော့ဟိုတပည့်ကလည်းဘာမှမပါတော့ပဲပြန်လိုက်သွားစိတ်ချင်းမှစဉ်းစားတယ်ဆရာပေါ့တပည့်နှစ်ယောက်ချင်းအတူတူတော့မှငါ့ကိုကြာတော့ပညာဆုံးသင်မပေးဘူးဟိုကောက်ကြာတော့တမိတော်နဲ့ပြီးစားရင်တော့ပညာဆုံးသင်ပေးတယ်ဆိုပြီးတော့စိတ်ထဲမှာဒေါသဖြစ်
ဆရာကြီးတယ်ဩဤမင်းအဲ့လိုထင်တာလားကဲနာလာလားကွာဆိုပြီးတစ်ပင်ခက်လက်လက်လူလှုပ်ကြလို့ရတယ်တစ်ပင်တစ်ပင်ပေါ်မှာတစ်ခါတက်ဆန်းတက်တယ်လက်တက်သွားတော့သူ့တပည့်လည်းအပေါ်တော်တော်လေးရောက်သွားတော့အောက်ကနေတပည့်တွေကဟေးဒီကောင်ကတစ်ပင်ပေါ်လှုပ်ချတဲ့ကောင်ကတစ်ပင်ကိုတပင်စီကိုခိုင်းပြီးအားနဲ့အင်းနဲ့လူငယ်ဝုန်းဝုန်းတစ်ပင်ကိုရန်လှုပ်ကြတော့လည်းကောင်ဆရာကြီးကြောက်ပါရဲ့ကြောက်ပါရဲ့ကြောက်ပါရဲ့ဆိုအတင်းကားလေးပင်စီကိုတွဲကပ်ကြမလို့ဆရာကြီးကြောက်ပါရဲ့တော့ပြောတော့ကြောက်ပါရဲ့ဆိုမှဘုန်းတပည့်တွေအကုန်လုံးရက်ရက်ရက်တော့ရက်တော့ဆင်းလဲဆင်းလာကဲမင်းတဲ့ပင်ပေါ်မှာတက်နေတဲ့အောက်ကလှုပ်ချမ်းတော့ကြာမှမကြောက်ဘူးလားကြောက်တာပေါ့ဆရာကြောက်တဲ့အခါကျမင်းခိုင်းကြလေးနဲ့ပြန်တဲ့ခိုင်းခက်လေးတွေကိုမင်းဆွဲတာလားပင်စီကိုဆွဲတာအားချင်တဲ့ခိုင်းကြလေးတွေကျွန်တော်ဆွဲတယ်ပြုတ်ကြမှာပေါ့ကျွန်တော်ကြောက်ကြောက်နဲ့ပင်စီကိုအားရပါရင်ရင်ဘက်နဲ့ကတ်တာဖတ်တာအေးခိုင်းရတော့အများကြီးရှိတာပဲကွာတဲ့တကယ်တမ်းကျတော့အသက်ချမ်းသာဖို့ဆိုတာပင်စီကိုဖတ်မှာတခုလည်းပိုင်အောင်ဖတ်မှာအသက်ချမ်းသာရရတာကွာဟုတ်လားအေးဒီတိုင်းပဲတဲ့ပညာဆိုတာပညာရဲ့နေတော့အများကြီးရှိတာပဲတဲ့ဟိုကနည်းနည်းဒီဟာနည်းနည်းဟိုကတနုံလို့ဒီဟာတနုံလို့လည်းလောက်သွားလို့ရှိရင်မင်းပညာမတက်ဘူးလေအာတင်ရဲ့အတိုင်းစနစ်တကျဟောဒီကောင်ကတေချာအာတင်နာကိုပဲကြိုးစားပြီးတော့ယူသွားတဲ့အတွက် तू ကဒီပညာရမှာလားဟုတ်လားအဲ့တော့ဘုရားပြောနေတာကပ္ပဌာန်းမိဘမလို့ရှိနေ။ဒီစဉ်မများဘူးလား။များပါဘူး။တခုစီကလိုက်ပြီးတော့အားလုံးနေတရားတွေ့နိုင်မှာလား။တွေ့ပါဘူး။ဘုရားတို့ဒီအရာအရာဘောဘီဘူအရာကိုယူတော့ပါပြီ။အဲ့တော့ခါတော့ဘုရားတို့ကသဘောဝါလာ။ဘုရားကိုဒီတရားကိုလည်းတရားကိုယူတော့မသုံးပြီးမနသုံးပြီးမနသုံးပြီးမနသာဘူး။အကုန်လုံးသွားနေလို့ရှိရင်ကောင်းသလားကောင်းတော့ကောင်းတယ်မကောင်းဘူးမဟုတ်ဘူး။သို့တော်ပါလိမ့်လည်းတွေ့ပါမယ်။ဘယ်လိုအဲ့ဒါကိုဆရာကြီးလိုက်တာလေကိုရအောင်ယူပြီးတော့ပြင်းပြင်းထန်ထန်အားထုတ်ရင်အရနိုင်မလားရနိုင်တယ်ပင်စီလေးတစ်ခုတော့ရအောင်ဖတ်ထားဟုတ်လားဘုပင်စီရပြီလားရပါဘူးဘယ်ပင်စီရွေးတာဟင်ဘယ်ပင်စီရွေးတာဟမ်အာနာဘာနာအာရဇနမောဟနဲ့ဝိတ္တရှိဟုတ်လားဟုတ်ပါလေဒါတော့ပြိဿယဘာပဲလုပ်လို့ဦးစင်းတို့ကမ္မထာအားထုတ်တာပဲဖြစ်ဘလိုပဲသုံးသုံးပေါ့တမရဘာဝနာဝိပဿနာဘာဝနာအားထုတ်တယ်ဆိုတာဦးဇင်းတို့ရဲ့တဏ္ဍာမှာပါလာတဲ့အဲ့ဒီဇယက်ကျမ်းကြီးတွေတစ်ပြေးတစ်ပြေးမြုပ်သွားအောင်မြုပ်တာဘာနဲ့မြုပ်နေတာလဲဒီဇယက်ကိုတမရဘာဝနာနဲ့မြုပ်မယ်ဝိပဿနာနဲ့ဘာဝနာနဲ့မြုပ်မယ်ဒီဇယက်ကျမ်းတွေတစ်ပြေးတစ်ပြေးမြုပ်သွားအောင်ဘာနဲ့မြုပ်မလဲဘာဝနာနဲ့မြုပ်မယ်မြုပ်ရင်တော့ပရိသတ်တွေဘာပါမှရမှာကောင်းလို့ဆက်ဖို့ပါဗျာတပတ်သားပဲပတ်ပတ်ဝိပဿနာပဲပတ်ပတ်တတိမပါဘဲနဲ့ရပါမှာမရပါဘူးမရဘူးပြိဿရင်တတိပဲအဲ့ဒါကြောင့်တတိလေးကိုလက်ကင်သုံးပြီးတော့အခုမိမိနဲ့လိုက်တဲ့ကမ္မထံကိုပွားကြည့်အဲ့ဒါဆိုရင်ရလိမ့်မယ်အဲ့ဒါကြောင့်အဲ့ဒီကမ္မထံကြီးနဲ့တွဲပြီးတဲ့အချိန်မှာဒီနေ့နည်းနည်းလေးပြောပြမှာပါလေဆိုရင်ဒါကဆရာရှိတဲ့ပုဂ္ဂိုလ်အာကမ္မထံနဲ့အတုဝကမ္မထံနဲ့ကျေခင်ရတော့အတုပကမ္မထဆိုဟိုဖြူရဲဟုံးမှာသွားပြီးတော့စီးထမ်းမလားစီးထမ်းမလားဟမ်လုံးဝမပြောအတုဝတွေကိုခွဲပြမယ်ဆိုကျတော့အတုပ7ပါးပြောနေခင်ဗျားတို့သုံးမှာမဟုတ်တော့ဘူးနော်အဲ့အတုပ7ပါးထဲမှာနံပါတ်10အဋ္ဌိကအတုပဆိုတာတော့ခင်ဗျားတို့တကယ်စိတ်ဝင်စားတဲ့အခါမှာတော့ဒါပွားပြီးတော့သွားပြီးတော့ရှုလို့ရတယ်အဓိကအာတုပါဆိုတာအယိုးအယိုးဟာလေအယိုးကျုပ်ကဘယ်မှာတွေ့ခဲ့လဲဆိုကျုပ်ရီခတ်လုပ်တဲ့အခါကျတော့ဒီခတ်လုပ်တဲ့နေရာထဲမှာငါလူအယိုးကြောက်ကြီးတခါတွေ့တာလေသူကအင်းလားတကယ်